ဟယ်လိုမိတ်ဆွေတို့အားလုံးပဲမင်္ဂလာပါဒီ channel ကတော့ ISP မဲ့မိတ်ဆွေတွေအတွက်အကောင်းဆုံးလူတို့ရှင်းနည်းလမ်းတွေကိုမြန်မာလိုပဲရိုးရှင်းထိရောက်စွာ sharing လုပ်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ဒါကြောင့်မိတ်ဆွေရ ISP ကိုရည်ရွယ်တယ်ဒါမှမဟုတ်ရင်လည်းကိုယ့်ရဲ့အင်္ဂလိပ်စာ level ကိုတိထက်ပို့ပြီးတော့တစ်စင့်မြင့်မြင်နေဆိုရင်တော့ဒီ channel ကို like and subscribe လုပ်ထားပြီးပါအောင်နော်ဒီနေ့ကျွန်မသွားမယ့်အကြောင်းအရာတော့ဗာလဲဆို collocation မှာcollocation ဆိုမြန်မာလိုဆိုရင်ဒီအဆက်အဟက်ပေါ့နော်သူဟာနဲ့သူတွဲဖက်ပြီးတော့ပြောတဲ့စလုံးတွေကိုစီလျောအောင်တွဲသုံးတာကို collocation လို့ခေါ်ပါတယ်ဥပမာမြန်မာလိုဆိုရင်လည်းကျမတို့ကအထင်သေးတယ်လို့ပြောတယ်အထင်ငယ်တယ်လို့မပြောဘူးဟုတ်တယ်နော်သေးတာနဲ့ငယ်တာသဘောတရားချင်းတူပေမဲ့အထင်သေးတယ်ဆိုတဲ့စကားလုံးကိုသုံးတယ်ရေအေးအေးလေးတစ်ခွက်လောက်တောက်ချင်တယ်လို့ပြောတယ်ရေချမ်းချမ်းလေးတစ်ခွက်လောက်တောက်ချင်တယ်လို့တော့ကျမတို့မပြောဘူးဒါဆိုရင်မိတ်ဆွေကအခုကျမပြောချင်တဲ့စကားအဆက်အဆက်စီလျောအောင်တွဲသုံးတယ်ဆိုတဲ့ collocation ကိုသဘောပေါက်ပြီလို့ထင်ပါတယ်နော်ဟုတ်ပြီအဲ့တော့ကျမတို့ရှေ့ဆက်မသွားခင်မှာအခုဒီဟာလေးကိုအခုဒီမှာကျမပုံမှန်ပြထားတဲ့ဟာလေးကိုကျေးဇူးပြုပြီးတော့ဖြေပေးပြီးတော့အောက်က comment မှာရေးခဲ့ပေးပါအောင်เนาะနောက်ရကြလို့ရှင်တော့ explanation video နဲ့အတူ answer key တွေကိုပြောသွားမှာဖြစ်ပါတယ်ရှင်